ဖုန်းဖုန်းနေအတွက်ဆုံးချက်နေတာပါအာနေ့တိုင်းဖုန်းကြီးကြောင်း၆ကြောင်းကနေပြီးတော့မှာဆုံးခန့်ကြွပါတယ်အင်ကိုဖုန်းမန်းဆိုရင်တော့ဖုန်းကြောင်း၆ကြောင်းကြွရတယ်ဒါပေမဲ့အခုကကိုဗစ်ကြောင့်မလို့အာဖုန်းဖုန်းနေလေးကြောင်းကပဲကြွနိုင်တယ်ဒါကနေ့တိုင်းလုပ်တဲ့ကုသိုလ်ပါအာမနက်တိုင်းလုပ်တဲ့ကုသိုလ်ပါအာလုပ်နေတာတော့မြင်လို့ရှိပါဘူးလာပါအားရ ဒီကုသိုလ်ပါဒီကုသိုလ်ဖရီဝါတာရီဖိလ်ခုမိတ်ဆွေတင်ငယ်ချင်းတွေကိုအင်ခေါ်လေသွားမယ်လက်ခဲ့ပါဒါလေးကမလို့လုံးလုံးတဲ့နေရာကုကင်းကလပ်ပါငယ်စားသားတွေကိုဒီမှာဟင်းချက်တင်ပေးတယ် ဒါပေမဲ့လောလောဆယ်ပါတော့အကုန်လုံးပိတ်ထားရတယ်ပြီးတော့နောက်ထပ်စားတောက်ဆိုင်လည်းရှိသေးတယ်ဒီနေရာလေးမှာပဲအဲ့တဲတွေကိုနိုင်ငံခြားသားတွေကိုအာစားတောက်တွေချက်ပြုတ်ပြုလို့ရတယ်ဒါလေးကကျမတို့ရဲ့လောလောတဲ့နေရာလေးပါအခုချိန်မှာတော့တိတ်စိတ်နေပါပြီစုလုပ်ကကုကင်း class ပါပြီးတော့မှာစားတောက်ကုကင်းကလုပ်တာကတော့အခုဆိုခုနှစ်နှစ်ရှိပါပြီအဲ့ဒီအပြင်ကမှ စားတောက်ဆိုင်လေးဖွင့်ထားတာအဲ့တဲ့ဒီကစားတောက်ဆိုင်လေးဖွင့်ထားတာနှစ်နှစ်အဲ့ဒါဘာလို့လဲဆိုတော့ငငချသားတွေကဟင်းချက်ဖို့အချိန်ရှိတဲ့အခါသူကဒီကချက်တဲ့စားတောက်တွေစားကျင်နေဆိုလို့စေတနာနဲ့စားတောက်ဆိုင်လေးဖွင့်ပေးလိုက်တာပေါ့နော်အဲ့တော့အဲ့ဒီကဒီမီတာစုဝင်ငွေအရရဲ့59ခိုင်လုံးကိုအသုံးပြုပြီးတော့ပရိုက်တာလုပ်ငန်းလေးတွေလည်းမီတာစုပရိုက်တာလုပ်ငန်းလေးတွေလုပ်ပါတယ်အဲ့ဒ
ကျွန်တော်ကြည့်တိုက်လေးနဲ့မိဆက်ပေးမယ်ဒါကျွန်မရဲ့ကိုယ်ပိုင်စာကြည့်တိုက်လေးပါစာအုပ်ပေါင်းလေးထောင်ယောက်ရှိပါတယ်အဲကိုယ်တိုင်မဖို့လေးနဲ့စုပြီးဝယ်ထားတဲ့စာအုပ်တွေပါတယ်လို့ငငယ်ချားသားတွေပြေးဆွေတွေကဒီပဲစာအုပ်တွေလည်းအများကြီးရှိပါတယ်အဲ့တော့ဒီမှာအားလုံးစာအုပ်ပေါင်းကလေးထောင်ယောက်ရှိတယ်အဒီရက်ကအနည်းငယ်ကလေးတွေစာလောက်ဖတ်တဲ့နောက်ဆက်မစကူကလေးတွေစာဖတ်တယ်
ကျမရဲ့စတင်ခန်းလေးနဲ့မိတ်ဆက်ပေးပါမယ်ပုံမှန်ဆိုရင် summer 3 month မှာညဒီတုန်းကမှာကလေးတွေကို summer school လေးဖွင့်ပေးတယ်ပေါ့ 2013 ခုနှစ်ကနေစလိုက်တာအခုဆိုလို့ရှိရင် 2000 မှာကလေးဦးရင် 300 လောက်ရှိလိုက်စတော့ 10 ယောက်လောက်ပဲဒါပေမဲ့ 300 လောက်ရှိပါပြီဒါပေမဲ့ဒီနှစ်ကအဆင်မကောင်းဘူး covid ကြောင့်တော့တောင်းပိတ်လိုက်ရတယ်ဒါပေမဲ့ကျောင်း ကိုစာတင်ခန်းလေးကအလူပစ္စည်းတွေနဲ့ပြည့်သွားတဲ့နေရာလေးဖြစ်သွားပါပြီ။အာကိုဗစ်စဖြစ်တဲ့အချိန်မှာကျွန်မကအာလုံးမရှိတဲ့အတွက်ကြောင့်လို့စတောက်ဆိုင်ငန်းတွေလည်းပိတ်လိုက်တယ်။အခုမှဝင်ငွေကိုအကုန်လုံးရရတယ်။ဒါပေမဲ့ခုခုလုံးချင်တယ်ကိုအတွက်ပဲဖြစ်ဖြစ်သူများအတွက်ပဲတခုခုလုံးချင်တယ်။အဲ့အတွက်ကြောင့်လို့ကျွန်မပထမဆုံးစေးဝါဆရာဝန်ဆရာမတွေအတွက်ကိုတွင်းရင်းတွေချက်ပြီးတော့
ကိုစားတဲ့ဓမင်းလုပ်လေးတိုင်မဲ့သူများမျှဝေရှင်တဲ့ဆန္ဒရှိခဲ့တယ်အဲ့တော့ကျမအစပြီးစဉ်းစားလိုက်တယ်ကုနီရှင်လိုက်တာပေါ့ဒါပေမဲ့လည်းကိုမှာပတ်စံမရှိဘူးအဲ့တော့စိတ်ကူးလေးပဲရှိလိုက်တယ်ဒါပေမဲ့နေ့စဉ်ကိုချက်ပြုတ်တဲ့ဟာကိုတော့မျှပြီးဆေးဝါးဆရာဆံဝင်ဆံမတွေတော်ပြီးလှူကြတယ်ပေါ့အဲ့ဒီမှာအာကံကောင်းတာအမေရိကန်ကလူရှင်တယောက်ကနေပြီးတော့မာတီလူတန်းနဲ့ငွ
ha
ဆင်းဆွဲပြီးတော့ကျွန်တော်တို့လိုအပ်တာလေးတွေဝယ်တဲ့ဒီကစားကုန်လေးဖြစ်တဲ့စီတို့ဆန်တို့အာကျက်သွန်နီတို့စပြာတို့ပေါ့အဲအဲ့လိုမျိုးလေးတွေဝယ်လိုက်တယ်အဲ့လိုမျိုးဝယ်ရင်းနဲ့မှအာကျွန်တော်တို့ညောင်ရွှေမျိုးကမှဒါလူမပစ္စည်းတွေလူမပစ္စည်းတွေဒီထဲမှာပါလေပါလေဆိုကျွန်မတို့ကတော့ဒီကားစုရောက်20စားတယ်ဆိုပြီးကိုတက်နိုင်တာလေးပဲလုံးလိုက်တာဆိုဒီထဲမှာဘာပါလဲဆိုစံပါမယ်ကျက်သွန်ပါမယ်နောက်စီပါမယ်အဲပထမကတော့သုံးမိလောက်ပဲထည့်ထားပြီးတော့ဒီကားစုရောက်20စားလုံးမယ်လို့အဲ့လိုမျိုးပဲထည့်ကူးလိုက်တာပေါ့အာဒီထဲမှာနောက်ထပ်စားထည့်မယ်ဆက်ပြာလေးလည်းထည့်မယ်နောက်ကျအုပ်လေးလည်းထည့်မယ်ပေါ့အဲ့လိုမျိုးလေးနဲ့အာဒါဆိုရင်တော့ဒီကားစုတစ်စုတည်းအဆင်ပြေမယ်ပေါ့ဒါပေမဲ့အဲ့လိုမျိုးစီစဉ်လုပ်ရင်းနဲ့ဘုဒ္ဓကိုသွားတွေ့တယ်ဆိုတော့လွတ်တော်အမတ်ချက်ပြည့်နယ်တောင်ပိုင်းလွတ်တော်အမတ်ဆရာဦးနှစ်မျိုးနဲ့သွားတွေ့တယ်အဲ့မှာဆရာကိုကိုဆရာကကျမလုပ်တဲ့ project တွေအရေးအားပေးနေကြအဲ့တော့သူ့ကိုဆရာကြီးကျမတော့ဒီလိုလိုစီစဉ်လေးရှိပါတယ်ဆိုဆရာကတာရုခေါ်ပါတယ်ကောင်းတယ်ဒါဆိုလို့ရှိရင်ဆရာလည်းပါမယ်ဆိုပြီးတော့မှဆရာကလည်းအစပြီးတော့လူငွေတွေထည့်ပေးမယ်သူလည်းဒီစီစဉ်မှာပါမယ်ဆိုတော့ကျမတို့ကဆိုရင်လူရှင်တွေများလာပြီပို့ပြီးတော့လည်းလူခံရတဲ့ပစ္စည်းများလာပြီဆိုရင်အယောက်100စားလောက်လောက်ကြမယ်ဆိုပြီးဆရာဆုံးဖြတ်ပြီးတော့ပြင်လိုက်တယ်ကအဲ့ဒီလိုမျိုးပြင်ပြီးတော့မှအခုကျမတို့ကဒါအယောက်100စားပေါ့အဲ့လိုမျိုးလူမှာဒါပေမဲ့အဲ့လိုမျိုးကိုယ့်အစီအစဉ်နဲ့ကိုယ်လူမဲ့လို့လုံးမဲ့ဆဲဆဲမှာကျမတို့အစိုးရကနေပြီးတော့တခါဒီအခြေခံလူတန်းစားတွေအတွက်လူတန်းအာထောက်ပံ့ပေးမယ်လို့ပြောတဲ့အခါကျကျမတို့ကတခါစဉ်းစားရတယ်ရောအာဒါဆိုလို့ရှိရင်လူများနှစ်ခုထပ်မလားပေါ့အဲ့လိုမျိုးလေးထပ်စဉ်းစားရတယ်ဒါပေမဲ့လည်းရတယ်အဲကျမနေတဲ့ပတ်ဝန်းကျင်မှာကျမကဘယ်မိသားစုတွေအဲဘယ်မိတ်ဆွေတငယ်ချင်းဘသူတွေဟာအခက်ခဲရင်ဆိုင်နေရတယ်ဆိုတော့ကျမပူတည်တယ်အဲ့တော့သူတို့တွေအတွက်ပဲကျမတို့ဆက်လုပ်မယ်ဒါကတော့ဟိုပို့သွားတယ်လို့မရှိဘူးပေါ့အာအခုကိုဗစ်အလွန်ဖြစ်သွားခဲ့ရင်တော့မှတချို့မိသားစုတွေအခက်ခဲဖြစ်မှာမို့ကျမတို့ကကျမတို့အလူတန်းကိုဆက်လုပ်ခဲ့တယ်ပေါ့ဒါပေမဲ့ဒီနေ့ညနေ၄နာရီမှာအာမိသားစု50ဒီနိုင်ငံတော်ကပံ့ပိုးတဲ့အစီအစဉ်ထဲမှာမပါပဲကြံခဲ့တဲ့မိသားစု50ကြံပါလေးတယ်အဲ့ဒီ50ကိုဒီနေ့ညနေမှာကျမတို့ဆရာဦးနှစ်မျိုးနဲ့တွားပြီးတော့လူတန်းကြမှာဖြစ်ပါတယ်ဟုတ်အားလုံးကိုအာကျမလုပ်တဲ့ကုသိုလ်စေတနာအာဒီလုပ်သမျှအလူတန်းတွေကိုအားလုံးကိုမျှဝေပါတယ်နောက်ပြီးတော့လူရှင်တွေအများကြီးလို့ကျမကကျေးဇူးတင်ပါတယ်ဒီလူရှင်တွေလူတန်းလို့တာကျမဒီလိုလှုပ်ခွေချစ်တယ်လို့ကျမတို့ရက်ခွက်ကစင်သားတွေအတွက်လည်းအကျိုးရှိတာဖြစ်ပါတယ်အဲ့တော့လူရှင်တွေအားလုံးကိုကျေးဇူးတင်ပါတယ်